ဖောက်ပြန်တဲ့ကိစ္စအကြောင်းနိုင်ရှင်မြို့တို့လင်းများကွာရှင်းမိ Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာနိုင်ရှင်မြို့ကတော့မြန်မာနိုင်ငံနာမည်ကြီးတရုတ်ဆောင်တဦးဖြစ်ပြီးတော့အတိတ်ကာလကနေအခုချိန်အထိအောင်မြင်မှုတွေကိုစုကိုထားသူပဲဖြစ်ပါတယ်သူမရဲ့အနုပညာဘွားကစတင်ကာလကငယ်စဉ်ကနေစတင်ပြီးတော့တရုတ်ဆောင်အနုပညာနဲ့ပတ်သက်တဲ့လေးလာမှုတွေကိုပြုလုပ်ခဲ့ပြီးတော့မြန်မာရုပ်ရှင်နဲ့ဇာတ်လမ်းတွေများမှလည်းပါဝင်ခဲ့ပြီးစပိုတရုတ်ဆောင်ဖြစ်တဲ့နာမည်ကြီးခဲ့ပါတယ်နိုင်ရှင်မြို့ကသူ့ရဲ့ပုံရိပ်ထူးခြားမှုကြောင့်ပဲလူတည်များပြီးတော့ဇက်ကောင်အတီတီကိုတဝင့်ကြကြဖော်ဆောင်တတ်သူလည်းဖြစ်ပါတယ်။သူကရုပ်ရှင်ပရိသတ်များသူ့ရဲ့တရုတ်ဆောင်ကြံများနဲ့ဒီဇိုင်းမမတ်ဆွဲဆောင်နိုင်ခဲ့ပြီးတော့ဆွေးဝင်စားခွဲဇက်ကောင်တွေကိုလည်းဖော်ဆောင်ပေးခဲ့ပါတယ်။နိုင်ရှင်မြို့ရဲ့အနုပညာလောကတွေကိုရောက်ရှိခဲ့တဲ့ကာလတွေမှာအများပြည်သူနဲ့ပရိသတ်တွေရဲ့အားပေးမှုတွေကိုအားဆိုင်ပြီးတော့အောင်မြင်မှုတွေရရှိခဲ့ပါတယ်။သူမရဲ့တရုတ်ဆောင်ဆွေးဝင်ကတော့ထူးခြားမှုရှိတဲ့အပြင်မျိုးစုံသောဇက်ကောင်များကိုလည်းတဘာဝကြကြပြည်စုံစွာလွယ်ကူသလိုလိုက်ပောက်ထိထိမိမိဆောင်ရွက်နိုင်ခဲ့ပါတယ်။တရုတ်ဆောင်မှုတွေမှာကပြုလုပ်ခဲ့တဲ့ဇာတ်လမ်းများရဲ့အထွေထွေစီစဉ်မှုနဲ့ဇာတ်လမ်းအစီအစဉ်များမှာလည်းဥဆောင်မှုတွေကိုပြုလုပ်ခဲ့တဲ့အတွက်သူမရဲ့အနုပညာပိုင်းမှာခိုင်မာပြည့်စုံနေတယ်လို့ပြောလို့ရပါတယ်။နိုင်ရှင်မြို့ကရုပ်ရှင်ဇာတ်လမ်းတွင်များမှာလည်းလက်ရှိပြောင်းဝင်ဆောင်ရွက်နေပြီးတော့မြန်မာပရိသတ်များကြားထဲမှာလည်းယနေ့ထိကြော်ကြားသူတဦးပဲဖြစ်ပါတယ်။အလုပ်တွေပါသွားတဲ့အချိန်ကနေစတင်ပြီးတော့နိုင်ရှင်မြို့ကအွန်လိုင်းပေါ်ကနေဇာတ်ရောင်းခြင်းကိုစတင်ခဲ့ပါတယ်။လက်ရှိမှာတော့ live ဖြစ်ပြင်မှဆိုပြီးတော့နာမည်ကြီးနေခဲ့ပါပြီ။နိုင်ရှင်မြို့ဆိုတာနဲ့မြန်မာနိုင်ငံထဲမှာမသိရတဲ့သူတွေရှိမယ်လို့လည်းမတင်ပါဘူးเนาะစေစုနဲ့နှစ်ခုတိုင်အောင်လို့အောင်မြင်ကြော်ကြားခဲ့တဲ့သူဖြစ်ပြီးတော့အခုချိန်အထိလည်းနိုင်ရှင်မြို့ရဲ့ဆန်းကကြာမသွားဘဲနဲ့အောင်မြင်နေစေပဲဖြစ်ပါတယ်။အလိုမျိုးအောင်မြင်မှုတွေများသောကိုပိုင်ဆိုင်ထားအောင်ပဲမြမစေကြည်ဆုံးအမှုပညာရှင်တွေထဲမှာတက်ရောက်အပါဝင်ပဲဖြစ်ပါတယ်။နိုင်ရှင်မြို့ကပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းတဲ့သူပဲဖြစ်ပါတယ်။နိုင်ရှင်မြို့ကကြာရစီအောင်ဇာကောင်းနိုင်ကိုလည်းပြည်ပြောင်းတရုတ်ဆောင်နိုင်ကလေးအနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိတာပါလေ။အလုပ်တွေမားလက်တကြားကနေနိုင်ရှင်မြို့ကပရိသတ်တွေအတွက်လည်းအချိန်ကိုဖဲ့ပေးလို့ရှိပါလေ။သူမပြောနေကြစကားလေးတခွန်းကားပရိသတ်ဆိုတာတမင်းရှင်ပဲဖြစ်ပါလေ။တမင်းရှင်ရဲ့စိတ်ကျဉ်နှပ်ဖို့အတွက်အစွမ်းကုန်စူးစမ်းသွားမယ်လို့ဆိုပါလေ။နှလုံးသားလာပါတဲ့သူမကအခက်ခဲဖြစ်နေတဲ့ဘသူကိုမဆိုမကြာခဏကူညီတတ်သူလည်းဖြစ်ပါလေ။ဒါကြောင့်မဲသူမကိုပရိသတ်တွေကအချစ်တွေပို့နေကြပါလေ။ဒါပေမဲ့လူလောကရဲ့ထုံးစံတိုင်းပဲချစ်ခင်သူတွေပေါ်များပေမဲ့မနာလိုတဲ့သူတွေကတော့အနည်းငယ်များရှိနေခဲ့ပါတယ်။ဒီနေ့မှလည်းနိုင်ရှင်မြင်မုံနဲ့ပတ်သက်ပြီးတော့တည်တင်းလေးတစ်ခုကအွန်လိုင်းပေါ်မှာတော်တော်လေးကိုဂေးရထားလို့နေခဲ့ရလေဖြစ်ပါတယ်ခင်ဗျာ။ Channel B ပရိသတ်ကြီးတို့လည်းတည်တင်းလေးကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ရပါတယ်။အနုပညာတည်တင်းလေးတွေကို pop pop ပါလေးကြည့်ချင်ရင်တော့ Channel B ကို subscribe လေးနေခဲ့ဖို့လဲမမေ့နဲ့နော်။အစုံးလေးကြည့်ရှုပေးကြရပရိသတ်တယောက်ချင်းတိုင်းကိုလည်းကြီးစွာတူပဲတင်ရှိပါတယ်။